အခုနည်းနည်းကျွန်တော်လည်းပြင်လာပြီအဲ့တော့ကျွန်တော်ဒီဂျေမီနဲ့ကျွန်တော်ဘဝမှာဘာမှမလိုတဲ့အကြောင်းလေးဆိုပြကြပါဦးကြီးသားတယောက်ရဖို့အတွက်ကာစီနိုင်ဖို့ငါတို့မလိုကြီးသားတယောက်ရဖို့အတွက်ပတ်စံတွေလည်းငါတို့မလိုလက်မတွေ့ရင်ပြုံးပြပြီးစကားပြန်ပြောတာငါတို့ကိုရှစ်တယ်လို့ပြောလိုက်ရင်လည်းစဉ်းစားမယ်လို့သူကပြောမိကလေးတွေမလိုလည်းပြောရှောက်တဲ့ရင်ပွားတော့နေပေါ့တို့လူတွေမနာလို့တဲ့သဘောနဲ့တင်ပြောလဲရှာတော့စေဟောတွေ့လားမိကလေး Yeah မိသကားတွေမိထားပြီးလားငုံငုံနဲ့တော့ကားပေါ်တက်ငါအမြဲတမ်းစကားခေါ်လျက်သူလေးရဲ့နားတော့ရှက်နမခေါ်တာမတော့ခက် Yeah ဒါပေမဲ့ပြဿနာမရှိThat's your account, no. Pay me that chain, we got it. You die, my seed, I'll be mad.